အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့လက်ရှိနေထားရ Real Madrid အသင်းမှာအဓိကကစားသမားတွေကိုဗစ်ဖြစ်နေတဲ့တော်ကန်ကောင်းသွားတာကရှေ့တစ်ပတ်မှာ International ပွဲတွေရှိတဲ့အတွက်သူတို့ရဲ့ကစားသမားတွေလွဲချော်မှုတော်တော်လေးတက်တာသွားမယ်အခုလောလောဆယ်မှာ Real Madrid ကကွင်းနေကစားသမား Casemiro နဲ့တောင်မကစားသမား Eden Hazard နှစ်ယောက်ကကိုဗစ်ဖြစ်နေတယ်နှစ်ယောက်စလုံးက positive ဖြစ်တဲ့ခါမှာတီးခြားခွဲပြီးနေနေရပြီဒီကစားသမားနှစ်ယောက်ဟာ Real Madrid ရဲ့အခုနောက်ပိုင်းပွဲတွေမှာအရန်ကိုရေးပါတယ်အထူးသဖြင့် Carlos Casemiro ကတော့ဒီသူတို့ရဲ့အရေးပါတဲ့ကစားသမားတစ်ယောက်ဖြစ်ပေမဲ့ပုံမှန်ခြေစွမ်းပြန်ပြပြီး on form ဖြစ်နေတဲ့ Eden Hazard အတွက်တော့ကန်ဆိုးစရာဒါပေမဲ့အခုလောလောဆယ်မှာ Real Madrid ကအခြားကစားသမားတွေအားလုံးကိုစစ်ဆေးရမှာ negative ဖြစ်တယ်ဆိုတော့သူတို့အနေနဲ့အတိုင်းအတာတစ်ခုတော့ရှိတယ်ဒါပေမဲ့သူတို့ရဲ့အဓိကကစားသမားနှစ်ယောက်ကတော့ COVID ဖြစ်သွားတဲ့အတွက် international ပွဲစဉ်တွေအပြီးမှာပဲပြန်ပါတော့မယ်နောက်တစ်ခုကအခု Real Madrid အသင်းဟာ Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကို2022မှာခေါ်ယူဖို့သဘောတူညီမှုရပြီလို့ပြောထားတယ်ဗျ။တော့ဒီသတင်းကတော်တော်လေးရှုပ်တယ်ဗျ။အသက်20ရှိတဲ့ဟာလန်ဟာဂျော်ဂျီစာချုပ်85သန်းနဲ့ထွက်မယ်ဆိုပြီးတော့ Real ဘက်ကသဘောတူထားတယ်ဆိုပြီးတော့ AS သတင်းစာမှာဖော်ပြတယ်။ဟာလန်ကိုတိုင်က Borussia Dortmund ကို agreement တောင်းထားပြီးသား2022ရောက်ရင်တော့သူ့အနေနဲ့အသင်းက85သန်းပေးတဲ့အသင်းကိုသူထွက်ခွာခွင့်ရှိမယ်ဆိုတဲ့အချက်ကိုထည့်သွင်းထားတဲ့အတွက်ကြောင့်ဟာလန်ဟာ Real ကိုပြောင်းမယ်ဆိုပြီးလေသတင်းတွေမှာဖော်ပြထားတာပါဘာစီလိုနာရဲ့တိုက်စစ်မှုလီယိုမက်ဆီပေါ့မက်ဆီကဟိုတနေ့ကလာလီဂါပွဲဘတ်တစ်နဲ့ပွဲမှာအရန်ကနေထွက်လာပြီးတော့2ဂိုးသွင်းခဲ့တယ်တကူကတော့သူ့အတွက်ပထမဆုံးကြီး Open Play ကနေသွင်းတာဒီနေ့ရာသီအတွက်မှာသူပနယ်တီကြီးပဲသူ6ဂိုးသွင်းထားတယ်ဗျဆိုတော့ဒီနေ့ရာသီမှာသူ Open Play ကနေပထမဆုံး2ဂိုးသွင်းပြီးတော့စွတ်စွတ်ပေါင်းလာလီဂါမှာသူကသွင်းဂိုး4ဂိုးရှိတယ်ချန်ပီယံလိမှာ3ဂိုးနဲ့ကလပ်အတွက်9ဂိုးနိုင်ငံလေရွေးစင်းတဲ့2ဂိုးသွင်းထားတယ်ဒါပေမဲ့မက်ဆီကိုပြောချင်တာကဘာလဲဆိုတော့သူ့အနေနဲ့အခုနောက်ပိုင်းမှာသူ့ဘောဝေဖန်မှုတွေရှိတယ်ဟိုဘက်မှာသူရက်ကစားတယ်ဒါပေမဲ့မက်ဆီကဘယ်တော့ခါမှစတိုင်ကပြောင်းတာမဟုတ်ဘောလုံးပွဲကိုသူကမလိုအပ်တဲ့ energy မသုံးဘူးကျွန်တော်တို့မိထားကြတာက33နှစ်ရွယ်ရှိတဲ့မက်ဆီနဲ့35နှစ်ရွယ်ရှိတဲ့ခရစ္စတီယာနိုရိုနယ်ဒိုဟာမလိုအပ်တဲ့တိတ်ပြီးပါဝါမသုံးဘူး။ဘာကြောင့်လဲ။ပွဲမှာရတဲ့အခါမှာရတဲ့အခွင့်အရေးမှာဒီကစားမနှစ်ယောက် contribute လုပ်တဲ့အပိုင်းဟာအရန်အရေးကြီးတဲ့အတွက်ကြောင့်သူတို့တွေနဲ့ energy level ကိုချိန်နေရတဲ့အချိန်မှာသူတို့ပေါ်ကိုဝေဖန်မှုကတော့ဂျားတော့မီဒီယာတွေကတော့ရှာပန်ပြီးဝေဖန်မှာပဲ။တစ်ဖက်မှာရိုနယ်ဒိုချီစွမ်းပြသလိုမက်ဆီကလည်း Real Betis နဲ့ပွဲမှာပထမဆုံး open play ကနေဂိုးရတယ်။ဒီနေ့ရာသီမှာဘာစီလိုနာအတွက်လည်းနိုင်ပွဲရသွားပြီးတော့ကိုမန်ဖီယာနဲသွားပေမဲ့မက်ဆီကတော့2ဂိုးစကိုရှိရပြီးတော့အန်ထရန်ဂရစ်မန်လည်းဂိုးရလို့ဥစမာနီဒမ်ဘေလီလည်းဂိုးရတယ်ဒါပေမဲ့ဒီညမှာဂရစ်မန်ရဲ့ဖြုံးတိမှုတွေတော်တော်လေးများလို့ဒါဒီထက်ကိုပြတ်တင်တာပါနောက်တစ်ခုကတော့ဘာစီလိုနာကဒီစောင်းရသည်ဈေးကွက်ရောက်ရင်ကစားမ9ယောက်ထိရောက်မယ်လို့ပြောထားတယ်ဗျသူတို့အနေနဲ့အဓိကပြဿနာကကစားမအသစ်တွေကိုခေါ်ဖို့လုပ်တဲ့ခါမှာသူတို့ရောင်းချမဲ့ထဲမှာဆမ်မွဲအူတီတီအပါဝင်တချို့ report တွေမှာဆိုရင်ဥစမာနီဒမ်ဘေလီတောင်ပါလို့ပြောထားပေမဲ့လက်ရှိရိုနယ်ကူမန်ကိုတိုင်ကဒမ်ဘေလီကိုသဘောကျတယ်အထူးသဖြင့်ဒမ်ဘေလီကအခုနောက်ပိုင်းမှာပွဲကစားခွင့်ရတဲ့ခါမှာဂိုးတွေလည်းပြန်သွင်းလာပြီးတော့ injury နည်းနိုင်အောင်သူတို့ဘက်ကသူ့ကိုခြွေပြီးတော့သုံးနေတဲ့အားကိုကြီးအပြင်ဒမ်ဘေလီကတော့ရိုနယ်ကူမန်အတွက်ဆက်ပြီးရှိကောင်းရှိနိုင်တယ်ဒါပေမဲ့ဆမ်မွဲအူတီတီတို့ဂျူနီယာဖီပိုတို့လိုကစားမမျိုးအပေါင်းဝင်ကစားမ9ယောက်လောက်ဇန်နဝါရီလမှာထွက်မယ်လို့ပြောထားပါတယ်ဥရောပထိပ်တန်းကလပ်တွေအများကြီးလိုချင်နေတဲ့ Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကသူ့အနေနဲ့ဘာစီလိုနာကကန်လန်မှုနှစ်ကြိမ်တိုင်သူညှင်းဆန်ပယ်ချခဲ့တယ်လို့ပြောထားတယ်အရင်တုန်းကအက်စပန်ညိုအသင်းရဲ့နီးပြဖြစ်ခဲ့ဘူးတယ်လက်ရှိမှာလည်းထိပ်တန်းကလပ်တွေလိုချင်နေတဲ့ Manchester United ကလည်းလိုချင်သလို Real Madrid ကလည်းပြစ်မှတ်ထားတဲ့သူ့ကိုနောက်ဆုံး Man City တောင်ပါသေးတယ်ဒါပေမဲ့သူကဘာစီလိုနာရဲ့ကန်လန်မှုနှစ်ကြိမ်ရခဲ့တယ်အဲ့နှစ်ကြိမ်လုံးကိုသူကညှင်းဆန်ပယ်ချခဲ့ပြီးတော့သူ့အနေနဲ့ United ရဲ့နီးပြအဖြစ်စိတ်ဝင်စားနေတဲ့ United နဲ့ဆွေးနွေးနေတယ်ဆိုပြီးတချို့ report တွေမှာတော့ဖော်ပြထားတယ် Paris Saint-Germain အသင်းကသူတို့ရဲ့အဓိကတောင်မကစားမ Angel Di Maria ကိုတက်တန်းတိုးဖို့လုပ်နေတယ်32နှစ်ရှိပြီစာချုပ်တက်တန်းကဒီနှစ်ရာသီကွာမှာကုန်မယ် Di Maria ကို PSG က2023နှစ်ဒီနောက်ထပ်3နှစ်ထပ်တိုးဖို့လုပ်နေတယ် PSG ရဲ့တကယ်အရေးပါတဲ့ကစားမဖြစ်ပြီးတော့ Manchester United ကနေထွက်ခွာပြီးတဲ့ကပြင်သစ်မြေမှာအရန်ကိုခြေစွမ်းပြနေတာပါအဲ့အတွက်ကြောင့် Angel Di Maria ဟာ Paris Saint-Germain မှာ2023ခုထိရှိပြီးတော့နေမာကိုလည်းတက်တန်းတိုးဖို့လုပ်တဲ့အကြောင်း PSG ကတော့ကစားမတွေကိုတယောက်ပြီးရောက်တက်တန်းတိုးနေတာပါ Manchester United က Everton ကိုအဝေးကွင်းမှာနိုင်တဲ့တဲ့ကြောင့်သူတို့အတွက် Premier League မှာနောက်ထပ် record တစ်ခုရတယ်ဒါကသူတို့ရဲ့ legendary နီးပြကြီး Sir Alex Ferguson လက်ထက်နောက်ပိုင်း1993မှာ Sir Alex ကအဲ့ဒီ record ကိုတင်ခဲ့တယ် Premier League ရဲ့အဝေးကွင်း9ပွဲဆက်နိုင်တယ်ဒါကို Solskjaer ကိုယ်တိုင်ကလည်းသူတို့ရဲ့ဆရာကြီးရဲ့စံချိန်နဲ့တူအောင်လုပ်ခဲ့ပြီးတော့ record breaking အနေနဲ့အဝေးကွင်းမှာ9ပွဲထိနိုင်ခဲ့ပါတယ်ဒါသူ့အတွက်နောက်ထပ်မှတ်တမ်းကောင်းပါဒီနေရာမှာကွင်းလယ်ကစားမ Bruno Fernandes ကအဲ့ဒီပွဲမှာသူ့အနေနဲ့2ဂိုးသွင်းခဲ့တယ်သူက hat-trick ရမယ့်အခွင့်အရေးကို Edinson Cavani ကိုပေးခဲ့တယ်ဒီနေရာမှာ hat-trick သူမလိုဘူးသူ့အသေးအသုံးမှရဖို့သာအဓိကလို့သူပြောခဲ့ပေမဲ့သူ့ရဲ့ကစားမဘွားမှာတော့တွင်းဂိုး100ပြည့်သွားပါပြီသူ့အနေနဲ့အဝေးကွင်း18ပွဲမှာ17ဂိုးထိသွင်းနိုင်ပြီးစံချိန်တင်ထားသူဖြစ်ပါတယ်ဒါဟာ Bruno Fernandes တော့အရန်ကိုမှတ်တမ်းကောင်းတွေရရှိနေတာပါ
Everton တဲ့ရဲ့နီးပြကာလိုအန်ချယ်လိုတီကတော့တော်တော်လေးကိုကန်ဆိုးတာပါနီးပြဘွားမှာနောက်ဆုံးခုပထမဆုံးအချိန် AC Milan မှာ2006ခုနှစ်မှာလိပြိုင်ပွဲ3ပွဲဆက်ရှုံးပြီးတဲ့နောက်ပိုင်းဒါပထမဆုံးအချိန်လိပြိုင်ပွဲမှာ3ပွဲဆက်ကို14နှစ်အကြာမှာရှုံးတာပါဒီပွဲမှာကာလိုအန်ချယ်လိုတီရဲ့အသင်းကနောက်ဆုံး4ပွဲမှာ3ပွဲရှုံး1ပွဲတည်ကြထားပြီးတော့ Everton ဟာအဆင့်အောက်ကိုပြန်ကျလာပြီးအန်ချယ်လိုတီအတွက်လည်း14နှစ်အတွင်းမှာလိပြိုင်ပွဲမှာအဆိုးဝါးဆုံးမှတ်တမ်းကိုရင်ဆိုင်ခဲ့တာပါတခါအာဆနယ်အသင်းရဲ့နီးပြမီကေအာတီတာကိုဂန်ဝင်ကစားမကြီးတီယာရီအွန်ရီကမက်ဆက်အိုဇေးရဲ့ situation ကိုသူ့အနေနဲ့အကောင်းဆုံးဆိုရတောက်လုပ်တဲ့နဲ့ဖြည့်ရှင်းတဲ့လို့သူပြောထားတယ်ပြောချင်တာကတစ်ဖက်မှာ Manchester United မှာ Bruno Fernandes လို့ဖန်တီးမှုကောင်းကောင်းနဲ့ကစားမတစ်ယောက်ရှိတယ် Chelsea မှာဆိုရင် Hakanzi ရဲ့လိုကစားမမျိုးရှိချင်မှာ Arsenal မှာ creative player အားနေတဲ့အတွက် Ozil လိုကစားမမျိုးကိုပြန်သုံးသင့်တယ်ဆိုပြီးတော့ Thierry Henry ကပြောခဲ့တာပါနောက် Arsenal အသင်းရဲ့နီးပြ Mikel Arteta က Aston Villa ရဲ့အသင်းကောင်းဆောင် Jack Grealish ကိုသဘောကျလို့နဲ့လို့ပြောထားတယ်သူ့အနေနဲ့ Villa ဘက်ကတောင်းဆိုထားတဲ့ပေါင်တန်း80ကိုမတက်နိုင်လို့သူ့အနေနဲ့ Jack Grealish ကိုကြိုးပမ်းမှုမလုပ်ခဲ့ပေမဲ့သူအရန်ခေါ်ခြင်းနဲ့ကစားမတဲ့မှာတယောက်ပါတယ်ဆိုပြီးတော့ဖော်ပြထားတာပါ London Evening Standard သတင်းစာရဲ့ဖော်ပြချက်အရ Mikel Arteta ဟာ Manchester City မှာရှိတဲ့က Jack Grealish ရဲ့ခြေစွမ်းကိုသူတို့တော်တော်လေးကိုလေ့လာခဲ့ပြီးတော့ Grealish ကိုခေါ်ခြင်းနဲ့ကစားမတယောက်ထဲမှာသူအမြဲထည့်ထားတယ်သူသဖြင့် Pep Guardiola ထက်သူ့ရဲ့ personally ရသူသဘောကျတဲ့ခါမှာ City ကိုသူခေါ်ခဲ့ခြင်းတယ် Arsenal အသင်းဘက်ကရောသူ့ကိုခေါ်ပေးနိုင်မလားသူကတော့သူသဘောကျတယ်ဆိုတဲ့အကြောင်းကိုပြောထားတာပါနောက်တစ်ခုကတော့ Chelsea အသင်းရလက်တွေဇက်တိုက်ကောင်းပြီးတော့နောက်ဆုံး10ပွဲမှာ6ပွဲထိ3ဂိုးနဲ့3ဂိုးအထက်သွင်းတယ်နောက်ဆုံး4ပွဲမှာ14ဂိုးထိသွင်းပြီး flying ဖြစ်နေတဲ့ Chelsea အသင်းရဲ့နောက်ခံလူအသင်းကောင်းဆောင် Thiago Silva ကတော့အဲ့ဒီမှာဂိုးသွင်းပြီးတော့ Chelsea တပိုင်းတစ်ယောက်မှာ6ယောက်မြောက်အသက်အကြီးဆုံးဂိုးသွင်းသူဖြစ်လာပါတယ်36နှစ်46ရက်နဲ့မှတ်တမ်းရခဲ့တာပါဟာကန်စီရဲ့ပေးတဲ့ free kick ကနေလှလှပပခေါင်းတိုက်သွင်းခဲ့တာပါဒီနေ့ရာသီတွင်းမှာပဲဟာကန်စီရဲ့ဟာ Chelsea အသင်းရဲ့အဓိကအရေးပါတဲ့ကစားမတစ်ယောက်ဖြစ်လာသလို Premier League မှာလူများတွေမလုပ်နိုင်တဲ့ chance create မျိုးလုပ်ထားတယ်ဒီရက်ကဒီနေ့ရာသီတွင်းမှာ big chance create လုပ်တာ6ကြိမ်ကြီးလုပ်ပေးထားပါတယ်ဒါဟာ Kevin De Bruyne တို့ Bruno Fernandes အပါအဝင်ကစားမတွေအားလုံးထက်ပိုဖန်တီးပေးထားတာပါဒီဟာကန်စီရက်ကအဲ့ဒီပွဲမှာ2ဂိုးဖန်တီးပေးခဲ့သလို chance 5ကြိမ်တိတိလုပ်ခဲ့တယ်ဒါဟာသူ့အတွက် Premier League မှာဆိုရင်6ကြိမ်မြောက်ဖန်တီးပေးနိုင်ခဲ့တာပါ Chelsea အတွက်တော့အတိုင်းအတာတစ်ခုထိအောင်မြင်မှုရရှိနေပြီးတော့ Chelsea ပြည်သက်တွေချီနှက်နေတဲ့ခြေစွမ်းမျိုးကိုပြသနေပါဒါက France Lampard ကတော့ Thiago Silva ကြောင့် Zuma ရဲ့ခြေစွမ်းတိုးတက်လာတဲ့ကလပ်သင်းကဟိုတနေ့က Mandy ဘေးကိုမရှိ clean sheet ပြတ်သွားပေမဲ့ Mandy နဲ့ Chelsea ခန်းစစ်တိုးတက်လာတဲ့အပိုင်းကိုသူကအားလုံးကိုချီးကျူးထားတယ်ဒါက Chelsea အသင်းအတွက် balance ပိုဖြစ်လာတယ်ဆိုတော့ Lampard ကသူ့အသင်းရဲ့ခြေစွမ်းနဲ့ performance ကိုသမား Mandy အပါအဝင်ခန်းစစ်ကြောင်းတွေအားလုံးကိုချီးကျူးထားပါတယ် Tottenham Hotspur ကိုရောက်နေတဲ့ Real Madrid ရဲ့နောက်ခံလူဟောင်းဖြစ်တဲ့ Reguilon ကသူစပါးကိုရောက်လာတဲ့အဓိကအချက်က Real Madrid အသင်းကသူ့ကိုရောင်းချလိုက်တာပေါ့ဇီဒန်အနေနဲ့သူ့ကိုရောင်းချတဲ့အချက်ရှိတယ်အဲ့ဒါကခြေစွမ်းပိုင်းကြောင့်မဟုတ်ပဲသူဟာဇီဒန်ရဲ့သားဖြစ်သူဘယ်လိုပဲမလဲလူကာဇီဒန်နဲ့ပြဿနာဖြစ်ခဲ့တဲ့အခါသူတို့နှစ်ယောက်ကြားမှာအဆင်မပြေဖြစ်နိုင်တဲ့အတွက်ကြောင့်တယောက်ကိုရှင်းထုတ်ခဲ့ရတယ်လို့ဖော်ပြထားတယ်ဆိုတော့ဒါကြောင့်သူကပြီးခဲ့ရာသီတုန်းကဆဗီယာကိုတရားဒီအခါချတယ်ဒီနေ့ရာသီမှာလည်းသူ့ကိုထပ်ပြီးတော့ရောင်းချလိုက်တာပါManchester City ရဲ့နာမည်ကျော်နီးပြဖက်ကွာဒီယိုလာကဒီနေ့ရာသီမှာ Premier League Champion ဆုဖလားကို9သင်းလောက်ထိရှင်ပြန်ရနိုင်တယ်လူရနိုင်တယ်လို့ပြောထားတယ်။ကွာဒီယိုလာကဒီနေ့ရာသီအတွင်းမှာမဖြစ်နိုင်တဲ့ upset ရလက်တဲ့အကြိမ်ကြိမ်ဖြစ်နေတဲ့ Premier League ပြိုင်ပွဲမှာပွဲတိုင်းဟာအခက်ခဲတဲ့ပွဲတွေကြီးပဲဖြစ်တဲ့ကြောင့် Premier League မှာ Champion ဆုဖလားကို9သင်းထိရှင်ပြန်ရနိုင်တယ်လို့ပြောထားတယ်။ဒါပေမဲ့ Guardiola ကအဲ့လိုပြောထားပေမဲ့ Bookie Dining မှာတော့ Liverpool နဲ့ Man City ကိုပဲ favorite ပေးထားပြီးတော့ကျန်တဲ့အသင်းတွေကတော့ second favorite, third favorite အဆင့်10တာရှိတာပါ။ဟိုနှစ်သင်းကတော့တကယ်ကို huge favorite ပေးထားတာပါ။နောက်တစ်ခုကတော့ City ဟာ Benfica အသင်းမှာခြေစွမ်းပြနေတဲ့ Nunes ပေါ့ Benfica ရဲ့ Uruguay တိုက်စစ်မှု Nunes ကိုစိတ်ဝင်စားနေတယ်။ Sergio Aguero ရဲ့ရေရှည်ချထိုးနိုင်ဖို့လိုချင်နေတာသူတို့က Lautaro Martinez ကိုလိုချင်ပေမဲ့ Euro တန်း130တန်းဆိုတဲ့ကြီးကြောင်သူတို့အနေနဲ့လက်လျှော့ထားတဲ့အချိန် Nunes ကိုခေါ်ချင်တဲ့တစ်ဖက်မှာလည်း Nunes က Benfica အသင်းပေါ် Ruben Dias ကဆက်သွယ်မှုနဲ့ Man City ကိုရောက်လာနိုင်တယ်လို့ပြောပြထားပေမဲ့ Benfica အသင်းကဂျောင်ဖီလစ်ကိုရောင်းထားတဲ့ယူရို125တက်အောင် Nunes ကိုပိုလိုချင်နေတဲ့အတွက် Man City နေနဲ့အတိုင်းအတာတစ်ခုတည်းတော့ခက်ခဲသွားနိုင်ပါတယ်နောက်တစ်ခုကတော့ Liverpool အသင်းရဲ့တောင်းပန်ကစားမ Salas ကကျွန်တော်အနေထားရတော့ Roberto Firmino ပေါ် criticize လုပ်တာတွေကိုကျွန်တော်လုံးဝမကြားရဘူးဗျာသူ့ဘော်ကိုဘယ်သူမှမလုပ်သလိုသူဟာကလပ်အသင်းတို့အရေးပါတဲ့ကစားမတစ်ယောက်ဖြစ်တယ်လက်လုံးနေထားရသွင်းကိုတွေမရတဲ့အချိန်ဒီကိုဂျူတာခြေစွမ်းပြတဲ့အတွက်ကြောင့်သူ့ဘော် pressure တွေရှိနေပေမဲ့ကျွန်တော်တို့ရှိမှာတော့သူ့ကိုဝေဖန်ထားတာသူ့ရဲ့ performance အတွက်ပြောထားတာတွေလုံးဝမရှိဘူးသူကညှင်းဆိုထားတယ်ဒါပေမဲ့အခုလောလောဆယ်မှာတော့ Firmino ရဲ့ performance အောက်နေတဲ့အချိန်မှာဒီကိုဂျူတာခြေစွမ်းပြနေလို့မီဒီယာတွေဘောလုံးသမားဟောင်းတွေနဲ့ဖန်တစ်တွေအားလုံးက Firmino ကိုလုံးဝ forever အောက်တင်ပြီးတော့ဂျူတာကိုပဲသုံးတင်တယ်ဆိုပြီးတော့သုံးသပ်မှုတွေကိုစားလက်ကတော့ညှင်းဆိုထားတာပါလီဗာပူးသင်းကတော့လာမယ့်ရာသီမှာသူတို့ရဲ့ training camp ဖြစ်တဲ့ Melwood ကနေစွန့်ခွာပြီးတော့training ground အသစ်ဖြစ်တဲ့ Carberry ဆိုတဲ့ training ground အသစ်ကိုပြောင်းမှာပါအဲကောင်ကလီဗာပူးကပြင်းနေတာကြာပြီဗျစောင့်နေတာအခု
တန်း90အကုန်ခံပြီးဆောက်ထားတာပါဒါနှစ်ပေါင်း60ကျော်မဲဝူမှာသူတို့ training လုပ်ခဲ့တဲ့ training ခွင်းနဲ့ပတ်သက်ပြီးဒီ Jurgen Klopp ကိုယ်တိုင် emotion ဖြစ်နေတယ်သူတို့အနေနဲ့ဒီ training ခွင်းမှာအမြဲတမ်းသူတို့တခြားလုပ်ခဲ့တာကိုနှစ်ပေါင်း60အောင်မြင်မှုတွေလည်းအများကြီးရခဲ့တယ်သမိုင်းတွေအများကြီးလုပ်ခဲ့တဲ့အတွက်ဒီ training ခွင်းကိုစွတ်ပြီးတော့အသစ်ပြောင်းပါဦးအဲ့အတွက်ကို Klopp ကတော့စိတ်မကောင်းဖြစ်နေတယ် Aston Villa အသင်းရဲ့ကစားမ Tyrone Mings ပေါ့you know က Aston Villa အသင်းရဲ့ကစားမမဖြစ်ခင်မှာဒီ Tyrone Mings ရဲ့အမေဖြစ်သူကသူ့သားဖြစ်သူကို Premier League ကလပ်အသင်းတွေအများကြီးကိုပြောပြီးတော့ငါသားလေးကိုမင်းတို့ခေါ်သုံးပါစမ်းသပ်ပါလို့အချိန်ချင်းတောင်းဆိုမှုတွေပြုလုပ်ခဲ့တဲ့အကြောင်းသူသားကလပ်အသင်းတသင်းရဖို့အတွက် Premier League ကလပ်တွေအားလုံးကိုစာပို့ခဲ့တဲ့အထိအားလုံး request လုပ်တဲ့သူလုပ်ခဲ့တယ်ဆိုတဲ့အကြောင်းပြောထားတယ်နောက်ဆုံးမှာတော့သူ့အနေနဲ့ဒီ Premier League ထိပ်တန်းအဆင့်ရှိတဲ့ကစားမတစ်ယောက်ဖြစ်လာလို့ Villa အသင်းရဲ့အရေးပါတဲ့ကစားမဖြစ်လို့ National Team ရဲ့ center back မှာပါရွေးချယ်ခံထားရသူဖြစ်ပါတယ် Barcelona Juventus နဲ့ဒီ Brazil လေဝေးစဉ်နောက်ခံလူဟောင်း Dani Alves ပေါ့ကျွန်တော်တို့ဒီဘက်ဆယ်စုနှစ်ကာလမှာအကောင်းဆုံး right back အဖြစ်သတ်မှတ်ခြင်းခံထားရတဲ့ Dani Alves ကဘာပြောလဲဆိုတော့ Barcelona အသင်းကထွက်ခွာခဲ့တာကသူအမတန်နောင်တရခဲ့ကြောင်းသူစာချုပ်တုတ်တန်းကုံဆုံးသွားတဲ့အချိန်မှာကလပ်အသင်းကသူ့ကိုထပ်တိုးမလားဆိုပြီးသူမျှော်လင့်ခဲ့ပေမဲ့နောက်ဆုံးအဆင်မပြေတဲ့အခါမှာ Juventus ကိုပြောင်းသွားခဲ့တယ်ဒါပေမဲ့သူပြောခဲ့တာက Juventus နဲ့ Champions League ဆူဖလားရလူနီးပါးဖြစ်ခဲ့ပေမဲ့သူ့ရဲ့ကစားမဘဝအဆိုးသွားဆုံးက Juventus အသင်းကိုရောက်တဲ့အခါမှာစိတ်အပြတ်ဆုံးဖြစ်ခဲ့တယ်ပေါ့အဓိက Barcelona ကထွက်ခွာသွားခဲ့ရတဲ့အတွက်သူ့အနေနဲ့နောင်တရခဲ့လို့ကလပ်အသင်းဘက်ကလည်းသူ့ကိုလုံးဝကိုစွန်းစွန်းပြပြနဲ့ထွက်ခွာခွင့်ပေးခဲ့တဲ့အပေါ်ကိုသူကြည်ကွဲနေတယ်ဆိုတဲ့အကြောင်းပြောခဲ့တယ်သူ့ရဲ့ကစားမဘဝမှာအဆိုးဝါးဆုံး career အဖြစ်ရှိခဲ့တာက Juventus အသင်းမှာရှိရဆိုပြီးသူကပြောခဲ့တာအဓိက Juventus ကိုအသင်းကိုပြောတာမဟုတ် Barcelona ကထွက်သွားတဲ့အခါမှာသူဖြစ်နေတဲ့စိတ်အနေထားကိုသူကပြောခဲ့တာပါအနေအထားကတော့စူဖလားတွေအများကြီးနဲ့အောင်မြင်ဆုံးကစားမအဖြစ်မှတ်တမ်းတင်ထားသူပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစီအားလုံးကိုကျေးဇူးတင်ပါဗျ